လူကြီးမင်းတို့ကအခုလိုပုံစံမျိုးဘိန်းကားကားကြီးနဲ့တာယာတွေတချမ်းဆောင်ခုတ်စားနေပြီလားအဖြစ်များတာကတော့ကျွန်တော်တို့ RAV4 နောက်ပိုင်းနေ Honda ထဲမှာ CR-V ထဲမှာဆိုရင်တော့ကျွန်တော်တို့ RD1 RD4 ဘိုင်းနောက်ကကြည့်လိုက်ရင်ဘိန်းကားကားကြီးနဲ့သွားနေတဲ့ကားတွေကိုတွေ့မှာပါအဲ့တော့ကားကလည်းအနေမြင့်လည်းညီပါရဲ့နဲ့အောက်ကဂိုင်းပုတ်တွေလည်းကောင်းပါရဲ့နဲ့ဘိန်းကားကားကြီးနဲ့ကျွန်တော်တို့ကင်မာတွေ alignment တွေလိုက်လို့မရဘဲနဲ့တာယာတချမ်းဆောင်ခုတ်စားတဲ့ပြဿနာကိုဖြေရှင်းမှာဖြစ်ပါတယ်အဲ့တော့အောက်မှာကျွန်တော်တို့ဒီဘိန်းတွေကားထွက်နေတာပေါ့အဲ့ဒီကားထွက်တဲ့ဟာကိုဆွဲသွင်းမဲ့ကင်မာအဆိုင်ရိတ်အချက်ကဒါနေကုန်သွားပြီအဲ့ဒါကျွန်တော်တို့ဒီတန်းကိုဖြတ်ဆက်လုပ်ပြီးတော့ဒီပြဿနာကိုဖြေရှင်းမှာဖြစ်ပါတယ်အဲ့ဒီတန်းကိုဖြတ်ဆက်ဖို့တည်းကျွန်တော်တို့ကင်မာတွေ alignment တွေလိုက်လို့ရမရအောင်တေချာတွက်ဆပြီးတော့မှဘလောက်ကားလဲတွက်ပြီးတော့ကျွန်တော်တို့ဒီပြဿနာကိုဖြေရှင်းမှာဖြစ်ပါတယ်ဒါ RAV4 ဖြုတ်လိုက်တဲ့အောက်တန်း2တန်းဖြစ်ပါတယ်ဒီအောက်တန်းလေးကိုကျွန်တော်တို့ဖြတ်ဆက်လုပ်ပြီးတော့ခုနဘိန်းကားတဲ့ပြဿနာကိုဖြေရှင်းမှာဖြစ်ပါတယ်ကျွန်တော်တို့လိုတဲ့အကွာဝေးတစ်ခုကိုတိုင်းထွာပြီးတော့ကျွန်တော်အဆိုင်တွေအလှည့်တွေကိုတေချာမှတ်ထားပြီးတော့ဖြတ်ပြီးတော့ဆက်သုံးမှာဖြစ်ပါတယ်ဒါပေမဲ့တိဆက်သုံးမယ်ဆိုရင်တော့ဒါခိုင်ခန့်မှုမရှိတဲ့အတွက်ကျွန်တော်တို့ကဖြတ်ပြီးတော့ဂျားမှာပိုက်ထည့်ပြီးတော့ပင်လယ်ကူးပုံစံနဲ့ဆက်ပြီးတော့သုံးမှခိုင်ခန့်ပြီးတော့အန်ဒီယာကင်းမှာဖြစ်ပါတယ်အဲ့တော့ဘာကြောင့်ဘိန်းတွေဆိုးဆိုးဝါးကားထွက်ကုန်တာလဲပေါ့တချို့ကားတွေကတော့ဒါထိလို့တိုက်မိလို့ဘိန်းတွေကားထွက်သွားတဲ့အခါမှာကျွန်တော်တို့အောက်ကနေကင်မာတွေ alignment တွေလိုက်ဖို့မမီတော့တဲ့အခါမှာအခုလိုပုံစံမျိုးကျွန်တော်တန်းတွေကိုဖြတ်ဆက်လုပ်ပြီးတော့တာယာမစားအောင်လိုက်လို့ရပါတယ်တချို့ကားတွေကတော့အနေမြင်နဲ့ညီတဲ့ foot တွေလည်းကောင်းပါရဲ့နဲ့ကျွန်တော် frame တွေ body တွေပြည့်ထွက်ပြီးတော့ဒါကားသွားတဲ့ပြဿနာတွေကိုဖြေရှင်းလို့ရပါတယ်အဲ့တော့အခုကဖြတ်တဲ့ပိုက်ကိုဒါသေချာဂျားကန်ပိုက်ထည့်ပြီးတော့ကျွန်တော်တို့ယာယီပဲခဏဆော်ဦးမှာပါယာယီဆော်ပြီးတော့ကျွန်တော်တို့ပြန်တက်မယ်တက်ပြီးသွားရင် alignment မှာကျွန်တော်တို့ကင်မာတွေ alignment တွေကိုလိုသလိုအထုပ်သွင်းလုပ်ကြည့်မယ်ပြီးတော့မှ okay ပြီဆိုမှကျွန်တော်တို့ပြန်လဲ final ဆော်ပြီးတော့ဒါ save mode တုံးပြီးဒါဘိန်းကားတဲ့ပြဿနာကိုဖြေရှင်းလို့ရပါပြီဒါကျွန်တော်ယာယီဆော်ထားတဲ့ပုံစံလေးဖြစ်ပါတယ်ယာယီဆော်ပြီးတော့ကျွန်တော်ပြန်တက်ပြီးတော့ဒါခဏမှန်ကိုစမ်းသုံးကြည့်မှာဖြစ်ပါတယ်ဒါအခုဆိုရင်တော့ဒါဘိန်းတွေလည်းတဲ့သွားပြီ alignment နဲ့လိုလိုထုတ်သွင်းလုပ်လို့ရပါပြီဒါခုနကကျွန်တော်ဖြတ်ဆက်လုပ်လိုက်တဲ့တန်ယာယီဆော်ထားတဲ့ပုံစံလေးဖြစ်ပါတယ်ဘိန်းကားနေတာကိုဆွဲသွင်းလို့ရမယ်ဆွဲထုတ်လို့ရမယ် Alexander မှာလည်းရပြီကျွန်တော် alignment မှာဆိုရင်လည်းဒါ Alexander မှာသွင်းလို့ထုတ်လို့ရတဲ့အနေထားရပြီဆိုရင်ခုနတန်းကိုကျွန်တော်တို့ final အသေးဆော်ပြီးတော့ save mode သုံးမယ်ဆိုရင်ဒါလုံးဝဘိန်းကားတဲ့ပြဿနာတာယာတွေအတွင်းတချမ်းသောခုတ်စားတဲ့ပြဿနာကိုဖြေရှင်းနိုင်မှာဖြစ်ပါတယ်လိုအပ်တဲ့လူရှိရင်တော့ဒါယူသုံးလို့ရပါတယ်ခင်ဗျာအားလုံးလည်းဘဝတုဒ္ဒရရရှိလို့နေကောင်းချမ်းမှာအန္တရာယ်ကင်းလို့လည်းပေးရှင်းကြပါစေခင်ဗျာ